အားလုံးပဲမင်္ဂလာပါ Shalom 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 ဘုရားရဲ့ညီသက်ချင်းသည်အရောက်စီတိုင်းပေါ်မှာတက်ရောက်ပါစေဘုရားရဲ့ကျေးဇူးတော်ကြောင့် HIC စင်ကာပူအသင်းတော်ရဲ့ဗုဒ္ဓဟူးနေ့ညအစည်းအဝေးမှာတစ်ခါပြန်လည်ပြီးတော့မှပါဝင်ခွင့်ပေးတဲ့ဘုရားရဲ့ကျေးဇူးတော်ကိုချီးမွမ်းတယ်မိသားစုအားလုံးကိုလည်းတတိယပါတယ်ကျွန်တော်တို့မတွေ့ရတာကြာပြီသို့တော်လည်းအခုလိုမျိုးလေးonline ကနေပြီးတော့တစ်ခါပြန်လည်ပြီးတော့စုံတွေ့ခွင့်ရတဲ့အတွက်ဘုရားရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ကျွန်တော်ဒီနေ့ညအတွက်ကျွန်တော်ပြင်ဆင်ထားတဲ့နှုတ်ကပတ်တော်ခေါင်းစဉ်ကတော့ spiritual survey လို့အမည်ပေးထားပါတယ် survey လို့ပြောလိုက်ရင်ကျွန်တော်တို့အားလုံးသဘောပေါက်ပြီးသားဖြစ်ပါတယ်တနေရာမှာအဆောက်အုံဆောက်မယ်ဆိုရင်ဒီတိုင်းတန်းဆောက်လို့မရပါဘူး survey လုပ်ရပါတယ်တနေရာမှာဆိုင်တွေဖွင့်မယ်ဆိုရင်ဒီတိုင်းမဖွင့်ကြပါဘူး survey လုပ်ရပါတယ်တိုးတက်ခြင်းတဲ့အဖွဲ့အစည်းတိုင်းဟာ survey research လုပ်ရပါတယ်တိုးတက်ခြင်းတဲ့နိုင်ငံတိုင်းကသို့မဟုတ်တိုးတက်နေတဲ့နိုင်ငံတိုင်းဟာ survey နဲ့ research ကိုအရန်အာရုံစိုက်ပြီးတော့လှုပ်ဆောင်ကြပါတယ်ကျွန်တော်လည်းကိုယ့်အားနဲ့ကိုယ်ခေါင်းစဉ်မတက်ခဲ့ပေမဲ့ငယ်ငယ်ကလေးကအဲ့ဒီ research နဲ့ survey ကိုတော်တော်လေးလုပ်မိခဲ့တယ်ဆိုတာပြန်ပြီးတော့စဉ်းစားမိခဲ့တယ်ဥပမာဆိုကျွန်တော်တနေ့တာလေးပေါ့ကျွန်တော်အသက်16နှစ်မှာရန်ကုန်မှာအခြေချပြီးတော့မှကိုယ့်ထက်အသက်အများကြီးကြီးတယ်ဝါအများကြီးကြီးတယ်တကယ်အမှုပညာရှင်ကြီးတွေနဲ့เนาะတကယ်ပဲအောင်မြင်နေတဲ့သူတွေနဲ့ကျွန်တော်အလုပ်လုပ်ရတဲ့အခါမှာညပြန်ရောက်ပြီးဆိုမိတ်ခင်လေးမှာအနည်းဆုံးเนาะ9မိနစ်လောက်ကျွန်တော်အိတ်ခမ်းနီးလေးမှာဖြစ်ပေါ့เนาะအများတမ်းမို့ရင်တောင်မှတော်တော်များများမှာကျွန်တော်အိတ်ခမ်းနီးမှာဒီနေ့ငါဘာတွေလုပ်ခဲ့တယ်လဲငါဘာတွေပြောခဲ့တယ်လဲငါပြောမိရဲ့သားနဲ့မပြောမိတာဘာရှိတယ်လဲငါပြောတဲ့ရဲ့သားနဲ့မပြောခဲ့မိတာဟိုတယောက်ကငါကျေးဇူးတင်ရမယ်ဟာငါဘာမှမပြောလိုက်မိဘူးနောက်နေ့ကျဖုန်းပြန်ဆက်ရတယ်စသဖြင့်เนาะပြီးခါငါဒီနေ့ငါရဲ့เนาะလောက်ရမယ့်အရာတွေမလောက်ရမယ့်အရာတွေစသဖြင့်ပေါ့เนาะတော်တယ်တတ်တယ်မဟုတ်ပေမဲ့ကိုယ့်ရဲ့တနိုင်တစ်ပိုင်လေးကျွန်တော်research လုပ်တယ် survey လုပ်တယ်ဖြစ်ခဲ့ပြီးသားပြန်သုံးသပ်တယ်ဒါဆိုရင်မနေ့ပြန်မှာငါဘာတွေလုပ်ရင်ကောင်းမလဲဆိုတာကိုပြန်လည်ပြီးတော့သုံးသပ်တယ်ကျွန်တော်ကြားဘူးတာကဂျပန်ဒီဆိုရင်ပေါ့နော်အထူးသဖြင့်ဂျပန်မှာကျွန်တော်ကြားဘူးတဲ့အရာကသူတို့ဆိုင်တစ်ဆိုင်ဖွင့်မယ်ဆိုရင်တဲ့ဒီလမ်းမှာဖွင့်မယ်ဆိုရင်သူတို့ဖွင့်မဲ့ဆိုင်ကထားပါတော့ fashion အဝတ်စားရောင်းမဲ့ဆိုင်ဆိုရင်သူတို့ကအဲ့လမ်းမှာနော်ဘယ်နှစ်ရက်လဲသူတို့တတ်မှတ်ထားတဲ့ရက်ပေါ့အဲ့မနေ့ကနေညနေအထိတနေရာမှာထိုင်ပြီးတော့မှနော်သူတို့ကဒီလမ်းမှာဘယ်နှစ်ယောက်လမ်းလျှောက်သွားတယ်လဲဘယ်နှစ်ယောက်ဖြတ်လျှောက်သွားတယ်လဲသွားတဲ့အခါမှာလေအသက်ကြီးတဲ့သူဘယ်နှစ်ယောက်ပါတယ်လဲအသက်ငယ်တဲ့သူဘယ်နှစ်ယောက်ပါတယ်လဲပြီးတော့ fashion design စိတ်ဝင်စားနိုင်မဲ့အသက်အရွယ်အဲ့ဒါမျိုးသူတို့က research နဲ့ survey လုပ်ပြီးတော့မှသူတို့ဖွင့်မဲ့ဆိုင်ဟာဒီလမ်းနဲ့ကြိုက်တယ်မကြိုက်ဘူးစသဖြင့်ပေါ့နော်သူတို့ဆုံးဖြတ်ပြီးတော့မှဒီနေရာမှာဖွင့်တယ်မဟုတ်ဘူးဆိုလဲတခြားနေရာမှာသူတို့ရွှေ့တယ်တက်နိုင်တဲ့လောက်သူတို့အမှားယွင်းနေအောင်ပေါ့ဆိုတော့ဒါကျွန်တော်တက်ပို့ပြီးတော့လဲ survey ဆိုတဲ့အရာရဲ့သဘောတရားကိုနားလည်ပြီးသားသူတွေဖြစ်မှာပါเนาะတချို့တွေဆိုရင်လည်းเนาะဒီလမ်းတွေပါဖောက်မယ်ဆိုရင်သို့မဟုတ်ဒီလမ်းတွေကို survey လုပ်ရတယ်ဒီဈေးတွေကို survey လုပ်ရတယ် survey လုပ်တယ်ဆိုတာဘာအတွက်လဲဆိုတော့တိုးတက်ဖို့ရန်အတွက်ဖြစ်တယ်တခုခုထပ်ပြီးတော့တီဆောက်ခြင်းတဲ့အတွက်တခုခုထပ်ပြီးတော့အောင်မြင်တိုးတက်ဖွံ့ဖြိုးခြင်းတဲ့အတွက် survey လုပ်ရတာဖြစ်တယ် survey လုပ်လိုက်ပြီဆိုရင်ဘာတွေထွက်လာတယ်လဲဆိုတော့ကောင်းတာတွေလည်းအများကြီးထွက်လာသလိုမကောင်းတာတွေလည်းပေါ်လာတယ်ပြောချင်တာကမကောင်းတာဆိုတာကပြင်ရမယ့်အရာတွေပေါ်လာတာပေါ့ဒါကြောင့်ဒီနေ့ကျွန်တော်ပေးထားတဲ့အကောင်းစဉ်လေးကတော့ spiritual survey လို့ကျွန်တော်ကောင်းစဉ်ပေးထားတယ်ဒါကကျွန်တော်တို့တယောက်နဲ့တယောက်ဟိုလူကလာပြောလို့ဒီလူကလာပြောလို့မဟုတ်ဘဲနဲ့ဒီနေ့ကျွန်တော်တို့အတွက်အကောင်းဆုံးသောတမန်တရားရှိနေပါတယ်ဒီတမန်တရားဟာကျွန်တော်တို့အတွက်နော် survey ကိုပြန်ပြီးတော့စမ်းစစ်ဖို့စစ်ဆေးဖို့ကိုပြန်လဲပြီးသုံးသပ်ဖို့အရန်အတွက်တမန်တရားဒီဟူသောအကောင်းဆုံးသောစံချိန်စံညွှန်းကိုဖခင်ကကျွန်တော်တို့ကိုပေးထားတာဖြစ်ပါတယ်ဒါကြောင့်ဒီနေ့ကျွန်တော်မှစပြီးတကယ်တိုးတက်ခြင်းနေဆိုရင်ကျွန်တော်ရဲ့ဝိညာဉ်ရေးရာ survey ရှိရပါတယ်ဆိုတော့ဒီနေ့ညကျွန်တော်အချိန်အများကြီးယူမှာမဟုတ်တဲ့အတွက်အသေးစိတ်ကြီးတော့ကျွန်တော်တို့မပြောဘဲနဲ့ကျွန်တော်တို့တစ်ချက်နှစ်ချက်ကလေးနဲ့ဒီနေ့ညခွန်အားပေးချင်တာဖြစ်ပါတယ်ဒီလကနော်ကျွန်တော်ပြန်လဲထူထောင်တော့လဆိုတော့ပြန်လဲထူထောင်ဖို့ရန်အတွက်ဒီခုနပြောသလိုကျွန်တော်တို့မထူထောင်ခင်မှာဘာတွေတကယ်လိုအပ်တာလဲထူထောင်မယ်ဟိနော်အိမ်ဆောက်မယ်ဟိလှုပ်လို့မရဘူးအဲ့ဒီဆောက်မဲ့အိမ်ကမြေကဘယ်လိုမြေမျိုးလဲတချို့တွေကမြေပြော့နေသလားရေဝစ်နေသလားဒါဆိုရင်ဘယ်နှပေလောက်ကိုတော့ရေ
ရေတွေဖုံးသွားအောင်မြေကိုဖို့ရမယ်နော်ပြီးတဲ့အခါ foundation ဘယ်လောက်တော့တူးမှဖြစ်ဘာလို့လဲဒီမြေမျိုးစားကဒီလိုဖြစ်တဲ့အတွက်စသဖြင့်နော်သူတို့ survey ရင်လောက်ရတယ်ကြည့်ရတယ်သူတို့သက်ဆိုင်ရာအဖွဲ့အစည်းတွေကသက်ဆိုင်ရာပညာရှင်တွေကကြည့်ပြီးတော့မှဒီနေရာကတော့မြေကဒီလိုဖြစ်တယ်ဒါကြောင့်ဒီလောက်တူးရမယ်ဒီလောက်လောက်ရမယ်နော်ဒီလမ်းကတော့မြေသားမကျသေးတဲ့အတွက်နော်စင်ကာပူမှာဆိုတခါကျွန်တော်အကိုနဲ့နော်ဆရာကင်းနဲ့ကျွန်တော်တို့တနေရာသွားတဲ့အချိန်မှာသူလမ်းပြဒီလမ်းကတဲ့နှစ်ပေါင်းနော်ဘယ်20လဲမသိဘူးသူတို့ပြစ်ထားတာမြေဖို့ပြီးတော့အသားကျတဲ့ဒီဆောက်သူတို့အဲ့တော့ပြန်စစ်မှာပေါ့နော်သူတို့ survey လုပ်ပြီးတော့မှလမ်းလုပ်လို့ရပြီဆိုမှလမ်းလုပ်လိုက်တာလုံးဝမြေသားတွေကကျပြီးတော့မှအရန်ကောင်းတဲ့လမ်းဖြစ်သွားတယ်ဆိုတော့ကောင်းတဲ့လမ်းတစ်ခုဖြစ်လာဖို့ရန်အတွက်အရင်ဆုံးနော်အချိန်တစ်ခုပေးရတယ်ပြီးတော့ကမှ survey လုပ်ရတယ်ခိုင်ခန့်တဲ့အဆောက်အုံတစ်ခုတည်ထောင်ဖို့ရန်အတွက်ဒီတိုင်းရှောက်ဆောက်လို့မရဘူးနော်သူ့ရဲ့အခြေအနေအားလုံးကိုအရင်လေ့လာပြီးတော့မှလှုပ်တင်တာကိုလှုပ်ရတယ်မလှုပ်တင်တာကိုမလှုပ်ရဘူးထဲ့တင်တာကိုထဲ့ရတယ်ဖို့တင်တာကိုဖို့ရတယ်ဖယ်ပစ်တင်တာကိုဖယ်ပစ်ရတယ်ဆိုတော့ဒီနေ့နော်နှုတ်ကပတ်တော်တစ်ချက်ကိုအရင်ဆုံးကြည့်ရှင်တယ်ဒါကတော့ကျွန်တော်အားလုံးသိတဲ့နော်နေရမိဆိုတော့ဒီလကပြန်လဲထူထောင်သောလဖြစ်တဲ့အတွက်အကောင်းဆုံးပြန်လဲထူထောင်ဖို့ရန်အတွက်ကျွန်တော်ဝိညာဉ်ရေးရာspiritual survey မလုပ်လို့မရဘူးလို့ကျွန်တော်ခွန်အားပေးချင်ပါတယ်နေရမိမတ်စာအခန်းကြီး1အငယ်17ကနေကျွန်တော်တို့ကြည့်ရအောင်17မှာငါသည်လည်းယေရုရှလင်မြို့သို့ရောက်၍3ရက်နေပြီးမှကို၌ပါသောသူအချို့တို့နှင့်တကွညအခါထ၍ယေရုရှလင်မြို့ကိုပြုခြင်းကငါ၏ဘုရားသခင်သည်ငါအားဘယ်သို့သောအကြံပေးတော်မူသည်ကိုအခြားသောသူတယောက်အားမြမပြောကိုစီးသောမြင်းမာတပါအဘယ်အရာမျှမပါဘဲညအခါကျရင်တကားဖြင့်ထွက်၍နဂါးရည်တွင်တစ်ဖက်တစ်ချက်နောက်ချေးတကားတိုင်အောင်သွားသဖြင့်ယေရုရှလင်မြို့ရိုးသည်ပြိုပြက်လျက်မြို့တကားလည်းမီးလောင်၍မရှိသည်ကိုကြည့်ရှုပြီးမှဆိုတော့နေရမိကမြို့ရိုးကြီးကိုပြန်ပြီးတော့တိဆောက်ခဲ့တယ်52ရက်နဲ့ဟာမြန်လိုက်တာဟာတကယ်ပဲဝမ်းသာစရာကြီးမဖြစ်နိုင်တာကြီးကိုဖြစ်သွားတယ်နံပါတ်1ဖယားရဲ့အတူပါရှိခြင်းကြောင့်ဖယားရဲ့အခွင့်ဖယားရဲ့လက်တော်ကြောင့်ဒီဟာဒီ52ရက်နဲ့ပြီးသွားတာသိကြတယ်တစ်ဖက်ကလည်းဖယားရဲ့အကြံကိုရပြီးတဲ့အခါမှာနေရမိကကဲငါတို့ဘယင်ကြီးကလည်းငါတို့ကိုလူရာတွေထောက်ပံ့ပေးမယ်ငါတို့လှုပ်ခွင့်ရှိသွားပြီလှုပ်မယ်ဟေးဆိုပြီးတော့တော့တခြားမလှုပ်ဘူးသူ့ရဲ့နော်ပထမဦးဆုံးစလှုပ်တဲ့အရာကနော်ဒီမြို့ရိုးကိုဘယ်နေရာမှာပြိုပြက်တယ်လဲဆိုတာကိုစာဖေးအရင်ဆင်းတယ်နော်သူကဘသူ့ကိုမှလည်းမခေါ်ဘူးတဲ့ဘသူ့ကိုမှလည်းဘာမှမပြောဘူးတဲ့မြင်းနဲ့သူ့နဲ့နော်အဲ့ညမှာလိုက်ပြီးတော့ဘယ်နေရာမှာဘာဖြစ်တယ်လဲသွားကြည့်လိုက်တဲ့အခါမှာနောက်ခြေတကားတိုင်အောင်သွားသဖြင့်ယေရုရှလင်မြို့ရိုးသည်ပြိုပြက်လျက်မြို့တကားလည်းမီးလောင်၍မရှိသည်ကိုကြည့်ရှုပြီးမှနော်မြို့ရိုးတွေပြိုပြက်နေတာကို तू ကသဘောတရားရတော့သိသွားပြီမြို့ရိုးပြိုပြက်နေတယ်အဲ့အတွက်လာတာလေဒါပေမဲ့အသေးစိတ် तू ကစာပေးလိုက်စင်းတယ်ဒီနေ့ကျွန်တော်တို့တကယ်တိုးတက်ချင်တယ်ဆိုရင်ကျွန်တော်တို့ရဲ့ဘဝကျွန်တော်တို့အသက်တာထဲမှာအသေးစိတ်ကျွန်တော်တို့ဆုတောင်းခြင်းနဲ့ဝိညာဉ်တော်အားဖြင့်ဘုရားရဲ့ဉာဏ်ပညာအားဖြင့်စာပေးဆင်းဖို့ဖြစ်တယ်တခြားတရားကိုကျွန်တော်တို့အရင်ဆုံးနော်ပြောတာထက်ဟာကျွန်တော်တို့ညီးတွားတာထက်ကျွန်တော်တို့တရားနဲ့အဖြစ်တင်တာထက်အရင်ဆုံးနော်မိသားစုထဲမှာစာပေးအရင်ဆင်းပါအသင်းတော်ထဲမှာစာပေးအရင်ဆင်းပါကျွန်တော်တို့ရဲ့နော်လုပ်ငန်းဆောင်တာတွေထဲမှာဘုရားအလိုတော်နဲ့ညီတဲ့အရာတွေဘုရားအလိုတော်နဲ့မညီတာတွေကျွန်တော်အရင်ဆုံးဆုတောင်းခြင်းနဲ့စာပေးအရင်ဆင်းမယ်ဆိုရင်တော့ဒီနေ့ထူထောင်ခြင်းဆိုတဲ့ဘုရားရဲ့အလိုတော်ဟာမကြခင်မှာရက်ပိုင်းတွင်းမှာနော်မြို့ရိုးကြီးကို52ရက်နဲ့ပြန်လည်ပြီးတော့တီထောင်နိုင်တဲ့ကဲ့သို့မကြခင်မှာရက်ပိုင်းတွင်းမှာသင်ရဲ့မိသားစုသင်ရဲ့အသက်တာသင်ရဲ့အနာဂတ်ဟာလှပတဲ့ဖခင်ရဲ့ထူထောင်ပေးခြင်းကိုမြင်တွေ့ရမှာဖြစ်တယ်ဆိုတာကိုအားပေးလိုပါတယ်။အနေငယ်ဆက်ပြီးတော့ဖတ်မယ်ဆိုရင်အငယ်14မှာစမ်းရည်တွင်တကားနဲ့ရှင်ဘရင်ရေကန်တိုင်အောင်လွန်ပြန်၍မြင်းလန်းမရှိသောကြောင့်သူကတခါကျရင်ကျွန်တော်တို့ကမသွားကြည့်တဲ့ခါမသိဘူး။ဥပမာနောက်ဆုံးနော် even GPS တွေပင်လေတော့တခါကျွန်တော်တို့အမေရိကမှာအသိမိတ်ဆွေတွေသွားတဲ့ကမှာ GPS ကြည့်ပြီးသွားဒီလမ်းသွားလို့ရတယ်တဲ့ဒါပေမဲ့ပြီးခဲ့တဲ့နာရီပိုင်းတွင်းလောက်ဖြစ်မှာပေါ့နော်ဟို satellite ကိုသူတို့ဟိုမဖမ်းမိသေးဘူးထင်တယ်အဲ့မှာလမ်းပြင်နေတာ GPS မှာမပြကျွန်တော်တို့သွားကြည့်တဲ့အခါကျမှလမ်းပိတ်နေတာဟာလမ်းပြင်ထားတယ်အဲ့ဒါကျွန်တော်တို့အဝေးကြီးနော်ပြန်ပတ်လိုက်ရဆိုတော့ကျွန်တော်တို့တကယ်သွားကြည့်မှတကယ်ကိုယ်တိုင်သွားမှပဲတွေ့ရတဲ့အရာတွေရှိတယ်ဆိုတော့
မိသားစုဆိုရင်လေကိုယ့်ရဲ့သားသမီးတွေဘာတွေများမရှိဘူးဖြစ်နေတယ်လေတေချာကြည့်ရင်ကြည့်နေမှာငါသားသမီးတွေကဒီတလောမှာနော်ကျန်းစာသိမ့်မဖတ်ပါလားဒီတလောမှာငါတို့မိသားစုကဆုတောင်းခြင်းအားနည်းနေပါလားဒီတလောမှာငါတို့တွေကဖះကိုအားကိုးတာထက်ကိုအားကိုးမိနေပါလားမရှိတာတွေပေါ်လာနော်မရှိတဲ့ဘက်နဲ့ရှိနေတာတွေလည်းပေါ်လာတယ်အဲ့ဒီခါမှာမြင်းလန်းမရှိသောကြောင့်တဲ့နော်တပံထိုးည၌ချောင်းသားတွေလျှောက်သွား၍မြို့ရိုးကိုကြည့်ရှုပြီးမှဂျိုင်းတကားဖြင့်လှဲ့၍ဝင်ပြန်လေ၏အဘယ်ရဲ့သို့သွားသည်အဘယ်သို့ပြုသည်ကိုမင်းတို့သည်မသိကြယူဒလူယေဘရဟိတ်မူမတ်မင်းရာရှိလှုပ်ဆောင်သောသူတစုံတစ်ယောက်အားမြငါသည်ကိုမှုကိုမပြောသေးတဲ့ဒီလူများတွေကကိုယ်လာပြောတဲ့အခါကိုခံနိုင်ခြင်းမခံနိုင်ဘူးဒီနေ့လူများကကိုမပြောခင်မှာနော်ကိုကအရင်ဦးဆုံးကိုရဲ့မြို့ရိုးကိုအရင်ဆုံးစာဗေးလုပ်တယ်ဆိုရင်တော့တခြားသူတွေတော့မသိသေးဘူးကိုမိသားစုထဲမှာဘာယိုယွင်းနေပြီလဲကိုအရင်ဆုံးသိပြီကိုရဲ့အသင်းတော်ထဲမှာဘာတွေယိုယွင်းနေတယ်လဲကိုသိပြီကိုရဲ့အသက်တာထဲမှာဘာတွေလုပ်ရမလဲဆိုတာကိုနော်သိလာတယ်ဥပမာနောက်ဆုံးနော်ကိုရဲ့တကိုယ်ရဲ့ကျမ်းမာမှုအတွက်ပင်လဲဘာလုပ်တင်တယ်လဲဒါကျွန်တော်မိသားစုအချင်းချင်းဖြစ်တဲ့ခါမှာပြန်လဲတက်တည်ခိုင်းလဲဖြစ်တယ်ဒီတလောဆိုရင်ကျွန်တော်ထမင်းဆန်ပေါ့နော်ထမင်းစားတော့ရှောင်လိုက်ဘာလို့လဲကျွန်တော်လိုတာထက်ပို့ပြီးတော့အရန်ပေါင်ချင်းတွေတက်တော့လူကလေးလာတယ်နော်ပြီးတဲ့ခါမှာလှုပ်ရှားရတာတွေအဆင်မပြေဘူးပြီးတော့နော်အဲ့လောက်မရှိသင့်ဘူးလို့ကျွန်တော်သိနေတယ်ခံစားရတယ်ဆိုတော့အဲ့ဒါကိုကျွန်တော်သိသွားတဲ့အခါမှာဘယ်သူမှလာပြောလို့မဟုတ်ဘူးเนาะဘယ်သူမှကစားပါမစားနဲ့ပြောလို့မဟုတ်ဘဲနဲ့ကိုယ်တိုင်စာပေးလောက်ရတယ်ကိုကျမ်းမာရေးအတွက်เนาะအရင်ကျွန်တော်ကျမ်းမာရေးနဲ့အညီအရင်စားနိုင်တယ်တော့ပြောတာမဟုတ်ပေမဲ့တက်နိုင်သလောက်ကျမ်းမာရေးနဲ့ကြိုက်မယ်ထင်တဲ့အစာလေးတွေကိုစားဖို့ကျွန်တော်စပြီးတော့စဉ်းစားလာရတယ်ဒီနေ့သင်ကိုယ်တိုင်စာပေးစဉ်းကြည့်ပါเนาะကျွန်တော်ကိုယ်တိုင်စာပေးစဉ်းကြည့်တယ်ဆိုရင်ငါပညာရေးကငါမအောင်မြင်ပြောနေတာတကယ်တော့ငါဒီလိုလုပ်နေမိတာပါလားဒီနေရာမှာဒါမှမရှိတာဒါကြီးကနော်ရှိတဲ့ရင်သားနဲ့ငါဒါလုပ်တဲ့ရင်သားနဲ့မလုပ်တာဒါရှိနေပါလားဟာဒီအကြီးကတော့ငါညဆိုရင်နော်အိတ်တဲ့ရင်သားနဲ့မအိတ်မိတာဟာဒီလိုဖြစ်နေအကုန်နော်စာပေးဆင်းလိုက်တဲ့ခါမှာပေါ်လာတယ်အဲ့ဒီပေါ်လာတာကသင်အတွက်ကောင်းတဲ့အရာဖြစ်လာတယ်သင်မိသားစုနဲ့ကောင်းတဲ့အရာဖြစ်လာအိမ်တော်ဦးစီးတွေကလည်းငါကနော်အဖေဆိုပြီးတော့မှနော်ဆူတောင်းခြင်းနဲ့ငါဥဆောင်ပြသွားမှာဒီတလောငါဆူတောင်းတာအားနေနေပါလားနော်ဘယ်သူမှလာပြောလို့မဟုတ်ဘူးဟိုလူကမင်းဆူတောင်းဘူးနော်လာပြောလို့မဟုတ်ဘူးကိုစဉ်းစားလိုက်ကိုအသိဆုံးပဲနော်ငါဒီတလောကျမ်းစာဖတ်တာငါအားနေနေပါလားနော်စာဗေးဆင်းပြီးတော့မှဒီတလောငါဖះကိုစာငတ်ချင်းအနေငယ်ရော့နေသလိုပဲဘယ်သူလာပြောရလဲဘယ်သူမှလာပြောတာမဟုတ်ကိုအသိဆုံးပဲဒါကြောင့်ကျွန်တော်တို့ကိုစာဗေးဆင်းခြင်းဟာနော်ကျွန်တော်တို့ရဲ့ဝိညာဉ်ရေးရာအတွက်သူသဖြင့်ဒါကျမ်းမာရေးအတွက်ကျွန်တော်ခန္ဓာအတွက်လည်းစာဗေးဆင်းလို့ရတယ်နော်အထူးသဖြင့်ဒီနေ့မှာဝိညာဉ်ရေးရာအတွက်ကျွန်တော်စာဗေးဆင်းခြင်းဟာတကယ်ပဲအကျိုးရှိတယ်ကျွန်တော်အသင်းတော်မှာဆိုရင်လေနော်ကျွန်တော်စာဗေးမဆင်းလို့မရဘူးကျွန်တော်တို့ရဲ့နော်team leader တွေဘယ်လိုဖြစ်နေသလဲနော်ကျွန်တော်တို့မိသားစုတွေနော်ပြီးတဲ့အခါမှာဒီ season လေးလောက်ရအောင်ဘာလို့လဲဒီတလောမှာဒီကျွန်တော်တို့အသင်းတော်ထဲမှာဒါလုပ်ဖို့လိုအပ်တယ်ထင်တယ်ဆူတောင်းတဲ့အခါမှာဒီလိုပြီးတဲ့အခါမှာအဲ့ဒါလေးလုပ်တဲ့အခါမှာတကယ်အားလုံးအတွက်ကောင်းကြီးဖြစ်တယ်ဆိုတော့ဒီနေ့ကျွန်တော်တို့ရဲ့အသက်တာအသီးသီးမှာကိုယ်ပိုင်နေရာအသီးသီးမှာစာဗေးဆင်းပြီးတော့မှတိုးတက်ပြီးတော့ဘုရားရဲ့ထူထောင်ခြင်းကိုရရှိနိုင်ဖို့ရန်အတွက်ဘုရားသခင်ကောင်းကြီးပေးပါစေဆိုတော့သူအဲ့ဒါတွေစာဗေးဆင်းပြီးသွားတယ်အဲ့ဒါပြီးရင်တော့သူစပြီးတော့တည်ထောင်တော့မှာဒါကြောင့်52ရက်နဲ့ပြီးသွားတာကခုနပြောသလိုဘုရားရဲ့ကျေးဇူးတော်အတူပါရှိခြင်းကြောင့်ဖြစ်တယ်လို့ဘယ်နေရာမှာမီးလောင်တယ်လဲဘယ်နေရာမှာပြိုပြက်တယ်လဲဘယ်နေရာမှာတကားမရှိဘူးလဲဘယ်နေရာမှာအကာအကွယ်မဲ့နေတယ်လဲဘယ်နေရာမှာလမ်းမရှိဘူးလဲအကုန်လုံးသူလေ့လာထားတဲ့အတွက်လှုပ်တဲ့အခါမှာတခါတည်းချက်ချင်းသူညွှန်ကြားလို့ရတယ်ဒါမတိုင်ခင်လေးမှာသူနော်ဝိညာဉ်ရေးရာသူလှုပ်ဆောင်တဲ့အရာတစ်ခုကိုလည်းကျွန်တော်တို့ပြန်ထပ်ပြီးတော့လေ့လာခြင်းနဲ့နေရမိမှတ်စာအခန်းကြီး1အငယ်3ရဲ့အဆုံးလေးမှာယေရုရှလင်မြို့ရိုးသည်ပြိုပြက်လျက်မြို့တကားလည်းမီးလောင်၍ကုန်ပြီဟုပြန်ပြောကြ၏တဲ့အငယ်4မှာထိုစကားကိုကြားလျင်ငါသည်ထိုင်၍အင်တန်ကာလပတ်လုံးငိုကြွေးမြည်တမ်းလျက်အစာရှောင်လျက်နေ၍ကောင်းကင်ဘုံ၏အရှင်ဘုရားသခင်ရှေ့တော်၌ဆုတောင်းသောပတနာဟုမူကားတဲ့
နင်ဒီမြို့ရိုးကြီးမီးလောင်ပြီးပျက်စီးသွားတယ်ဆိုတဲ့အရာကြားတဲ့အခါမှာလူကိုယ်တိုင်မသွားခင်မှာသူကဘာနဲ့အရင်ဆုံးနော်ဒီဟာကိုအစပြုတယ်လေစာပေးစင်းတယ်လေဆိုတော့အင်တန်ကာလပတ်လုံးငိုကြွေးမြည်တမ်းတယ်တဲ့ဒီနေ့တင့်ရဲ့မြို့ရိုးတစ်ခုခုပြိုပြက်တယ်လို့ကြားတဲ့အခါမှာနော်သူကဟိုလူအဖြစ်တင်ဒီလူဖြစ်တင်မလုပ်ဘူးဟာငါကတော့ထွက်လာတာကြာပြီလေဟိုမှာရှိတဲ့သူတွေကဒီလိုမပြောဘဲနဲ့သူကသူ့ရဲ့ဝင်တာဒီမြို့ရိုးကြီးပြိုသွားတာကနော်သူ့အတွက်အရန်ကိုနာကျင်စရာလို့သူကခံစားတာဒီနေ့တင့်ညီကိုတယောက်ဒီနေ့တင့်မိသားစုတယောက်ဖခင်ထဲမှာအာရော့သွားတယ်ဆိုရင်ဟာငါတာဝန်ပါလားလို့တကယ်ကိုအင်တန်ကာလပတ်လုံးငိုကြွေးသောမိသားစုတချို့ရှိတယ်ဆိုရင်တော့အဲ့ဒီမိတ်ဆွေအဲ့ဒီညီကိုအဲ့ဒီမိသားစုတွေဟာပြန်လည်ပြီးထူထောင်ခြင်းရှိဖို့ရှိလာမှာဖြစ်တယ်ဟာလေလုယာဒါကြောင့်ကျွန်တော်ဘေးနားမှာเนาะကျွန်တော်ပတ်ဝန်းကျင်မှာကျွန်တော်မိသားစုထဲမှာကျွန်တော်အသင်းတော်တွေထဲမှာတစုံတစ်ယောက်အဲ့လိုအားနေတယ်เนาะပြိုပြက်တယ်ကြားတဲ့အခါမှာကျွန်တော်တို့ငိုကြွေးတတ်သောသူတွေဖြစ်ဖို့နှုတ်ကပတ်တော်ကကျွန်တော်တို့ကိုသွန်သင်ပေးတယ်နေရမိကကျွန်တော်တို့ကိုသွန်သင်ပေးတယ်ဆိုတော့ तू ကငိုကြွေးတယ်ဘယ်တော့ငိုတယ်လဲမသိဘူးအင်တန်ကာလပတ်လုံးဆိုတော့တရက်လောက်တော့မဟုတ်တာသိကြတယ်တနာရီလောက်တော့မဟုတ်တာသိကြတယ်ဟာဘယ်လိုလုပ်ကောင်းမလဲမြို့ရိုးပြိုသွားတယ်ဘယ်လိုသူ့တာဝန်လို့ तू ခံစားတာဘယ်လိုလုပ်ကောင်းမလဲဘယ်လိုလုပ်ကောင်းမလဲငိုကြွေးပြီးတော့မှအစာရှောင်သေးတယ်တဲ့နော်ဟိုမှာတော့ तू မြို့ရိုးပြိုပြက်တာငါဘာအစာရှောင်စရာလိုလဲစဉ်းစားလို့ရတယ်ဒါပေမဲ့မြို့ရိုးပြက်တယ်သူ့ရဲ့ကိစ္စသူ့ရဲ့ဝင်တာလို့သဘောထားပြီး तू အစာရှောင်တယ်ဒီနေ့ကျွန်တော်တို့ရဲ့အသင်းတော်အတွက်ငိုကြွေးပြီးတော့အစာရှောင်တော်သူတွေအများကြီးလိုတယ်ကျွန်တော်တို့ရဲ့ ministry တွေအတွက်ကျွန်တော်တို့ရဲ့နိုင်ငံအတွက်နော်စင်ကာပူနိုင်ငံအတွက်စင်ကာပူရဲ့စီးပွားရေးအတွက်စင်ကာပူရဲ့နော်ချမှတ်ထားတဲ့ဥပဒေအတွက်သူ့ရဲ့လမ်းစဉ်တွေအတွက်သို့မဟုတ်တင်းရဲ့တာဝန်ရှိတဲ့ခေါင်းဆောင်တွေအတွက်အသင်းတော်မှာဆိုလဲမိသားစုအသီးသီးအတွက်အသင်းတော်အတွက်ပါစတာအတွက်အမှုတော်ဆောင်တွေအတွက်ကိုတာဝန်လို့သဘောထားပြီးငိုကြွေးပြီးဆုတောင်းတဲ့သူအများကြီးရှိတယ်ဆိုရင်အဲ့ဒီအသင်းတော်ကတော့ပြန်လဲထူထောင်ခြင်းမြင်ကိုမြင်တွေ့ရမှာဖြစ်တယ်အာမင်ဒါကြောင့်ဒီနေ့ကျွန်တော်တို့မှန်ကန်သောဝိညာဉ်ရေးရာ spiritual survey ကျွန်တော်လုပ်ဖို့ရအတွက်အရေးကြီးပါတယ်ဆိုတော့သူကလက်တွေ့လှုပ်ဆောင်ခြင်းမလာခင်မှာဆုတောင်းခြင်းနဲ့အရင်သွားတယ်အစာရှောင်တယ်ပြီးတဲ့အခါမှာဖခင်သခင်ရှေ့တော်မှာဆုတောင်းတယ်ကိုယ်စားပြုဆုတောင်းတော့တာဆိုတော့အဲ့ဒီခေတ်ကာလအတုန်းကနော်ဖခင်စကားနားမထောင်တဲ့သူ့လူမျိုးတွေအကြောင်းသူကောင်းကောင်းသိတယ်နေရမိကဒါကြောင့်သူကအောက်မှာကျွန်တော်အသေးစိတ်ဖတ်တော့ဘူးအချိန်ရတယ်ဆိုရင်ကိုယ့်ကိုဖတ်တော့ပါအငယ်9ကနေကျွန်တော်တို့ဒီနော်ခွန်ရှစ်ကိုအဲ့ဖတ်တော့လို့ရှိရင်ကိုရောရှေ့တော်မှာတဲ့ဆုတောင်းတယ်ကျွန်တော်တို့ပြင်မာမိတဲ့အရာတွေအတွက်ကျွန်တော်သိပါတယ်ထိုအရာတွေအတွက်ကိုတော့ခွင့်လွတ်ပါဆိုပြီးတော့နေရမိကစပြီးဆုတောင်းလာတယ်ပြောချင်တာကကျွန်တော်တို့ကတော့သိမှာမဟုတ်ဘူးနော်ဒါပေမဲ့တခြားလူမျိုးတွေသိမှာဒါပေမဲ့နေရမိကတော့သူ့လူမျိုးတွေအကြောင်းသူကောင်းကောင်းသိတယ်သူ့လူမျိုးတွေဖျားနဲ့ဘယ်လိုလွဲမားခဲ့တယ်လဲသူကောင်းကောင်းသိတယ်သူ့လူမျိုးတွေဘာတွေနော်လွဲချော်ခဲ့တယ်လဲသူကောင်းကောင်းသိတယ်အဲ့ဒီခါမှာသူကကိုတော့ကျွန်တော်ပြင်မာမိပါတယ်ကိုတော့ခွင့်လွတ်တော်မူပါဒီနေ့သင်မိသားစုတခုခုလိုအပ်တယ်တခုခုလွဲချော်သွားတယ်ဆိုရင်သင်အတိဆုံးဖြစ်တယ်ဆိုရင်သင်ဟာဆုတောင်းတော်သူဖြစ်ဖို့ဘုရားကရွေးချယ်ထားတာဖြစ်တယ်ဒါကြောင့်သင်ရဲ့အဖေအတွက်ဟာငါအဖေကတော့ကွာငါအမေကတော့မဟုတ်ဘဲနဲ့ကိုတော့ကျွန်တော်အဖေကျွန်တော်အမေအတွက်ဆုတောင်းပါတယ်ကျွန်တော်မိသားစုကိုတော့နဲ့ဝင်းမိပါတယ်ကိုတော့ကိုအားမကိုပဲတခြားအရာတွေကိုအားကိုပြီးပါတယ်သင်တိဆုံးဖြစ်တဲ့အတွက်သင်ဟာသင်မိသားစုအတွက်ဆုတောင်းခြင်းနဲ့ဘုရားရှိခိုးတိုးဝင်လို့ရပါတယ်ဒါဆိုရင်တော့သင်မိသားစုရဲ့မြို့ရိုးဟာပြန်လဲပြီးတော့ထူထောင်လာမယ်ပြန်လဲပြီးခိုင်ခါဒါကြောင့်ဒီလကပြန်လဲထူထောင်တော့လားဟေးထူထောင်မယ်အဲ့လိုနဲ့မပြီးဘူးတကယ်ထူထောင်ခြင်းနဲ့မိသားစုတိုင်းက spiritual survey ရှိကိုရှိရမှာဖြစ်တယ်တကယ်ပြန်လဲတီထောင်ခြင်းနဲ့ပြန်လဲတီဆောက်ခြင်းနဲ့လှပတဲ့အဆောက်အုံတွေဆောက်ခြင်းနဲ့ဆိုရင်ခိုင်ခန့်တဲ့အဆောက်အုံတွေအထက်မြင့်တွေဆောက်ခြင်းနဲ့ပိုပြီးမြင့်မားတဲ့နော်အထက်မြင့်တွေဆောက်ခြင်းနဲ့ဆိုရင်တော့ foundation သို့မဟုတ်အဲ့ဒီအခြေအနေအားလုံးကိုအရင်သိပြီးတော့မှဒါလေးကတော့လိုနေတယ်ဒါလေးကတော့မလိုဘူးဖယ်ရမယ်ဒီလိုလေးတော့ထည့်ရမယ်ဒါလေးကိုတော့ဘီလိုဖြည့်ရမယ်စသဖြင့်လိုတဲ့ဟာထည့်ရမယ်မလိုတဲ့ဟာတွေနှုတ်ပြရမယ်ဒီကျွန်တော်ရဲ့အသက်တာမှာ spiritual survey သင်လုပ်တယ်ဆိုရင်တော့သင်တယောက်တည်းအသက်တာတော်၎င်းသင်မိသားစုတော်၎င်းကျွန်တော်အသင်းတော်တွေ ministry ကျွန်တော်နိုင်ငံတွေမတိုးတက်လို့ကိုမရတော့ဘူးမထူထောင်လို့ကိုမရတော့ဘူးเนาะပြီးတဲ့အခါမှာเนาะထိုးထက်ပို့ပြီးတော့ကျွန်တော်တို့ကိုယ့်ရဲ့ခန္ဓာကျန်းမာရေးအတွက်တော်၎င်းကိုယ့်ရဲ့ပညာရေးအတွက်တော်၎င်းကိုယ့်ရဲ့เนาะလာမယ့်အနာဂတ်အတွက်တော်၎င်း
ယခုရဲ့ဆူတောင်းခြင်းနဲ့စာပေးစင်းပါเนาะကျွန်တော်တို့ဖခင်ရဲ့အထဲမှာအနံ့ခြင်းအဖြစ်စာပေးစင်းပါဒါကြောင့်နေရမိဟာဒီလောက်ကြီးမားတဲ့အမှုကို52ရက်ထဲနဲ့ပြီးသွားတယ်ဘာလို့လဲ तू ကစာပေးအရင်စင်းခဲ့လို့ဖြစ်ပါတယ်ဒီထိုကဲ့သို့စာပေးစင်းတဲ့ခါတခါလေကျွန်တော်တို့เนาะကိုယ့်ရဲ့အုံနောက်ညံနဲ့မမီတဲ့အရာတွေလည်းအများကြီးရှိတယ်လေထားပါတော့ကိုသားသမီးဘလို့လိမ်မအောင်လုပ်ရမလဲဆူတောင်းခဲ့ရတယ်ကြာပြီစဉ်းစားတာလည်းကြာပြီဘလို့လုပ်အောင်ကိုမိသားစုပြောင်းလဲအောင်ဘလို့လုပ်အောင်မလဲအမျိုးမျိုးလုပ်လို့မရနောက်ဆုံးကိုတိုင်ပြောင်းလဲခြင်းနဲ့ဘလို့လုပ်အောင်မသိဘူးဒီနေ့ထိုကဲ့သို့ကိုယ့်ရဲ့ညံနဲ့ကိုယ့်ရဲ့စဉ်းစားတွေးခေါ်မှုနဲ့မမီဘူးဆိုရင်ဒီနေ့ဖခင်ရဲ့လက်ထဲကိုအပ်လို့ရပါတယ်နောက်ဆုံးကျမ်းစာလေးတစ်ခုကိုကြည့်ပြီးတော့မှကျွန်တော်တို့အဆုံးသတ်ကြရအောင်စာလံ139အငယ်23 24ဖြစ်ပါတယ်။အိုဖျားသခင်အကျွန်ုပ်ကိုစစ်ကြော၍အကျွန်ုပ်၏နှလုံးကိုတိမှတ်တော်မူပါ။စုံစမ်း၍စိတ်အထင်များကိုလည်းတိမှတ်တော်မူပါတဲ့။သို့သောလမ်းသို့အကျွန်ုပ်လိုက်သည်မလိုက်သည်ကိုကြည့်ရှု၍ထာဝရလမ်းထဲသို့သွေးဆောင်တော်မူပါတဲ့။စာလံဆရာကအကောင်းဆုံးเนาะစာဗေးလုပ်ပေးမဲ့သူရဲ့လက်ထဲကိုသူ့ဘဝသူအပ်လိုက်တယ်။ဒီနေ့ကျွန်တော်တို့ဥမာcompany တွေတကယ်ကြီးမားတဲ့ຢာတွေစောက်မယ်ဆိုရင်တန်တိုင်းတစ်ပိုင်းတယောက်တည်းလုပ်လို့မရတော့ကိုယ့်ကိုရှောက်လို့မရတော့ဆိုတော့เนาะတကယ်တော်တဲ့ survey company တွေအပ်ရတယ်เนาะဒီကလူတွေပို့ပြီးတော့နားလဲမှာပါဆိုတော့ survey company အပ်လိုက်တဲ့ခါမှာသူတို့တကယ်စနစ်တကျဒါတွေလိုတဲ့တကယ်တစ်ခါတည်းချက်လက်နဲ့ကိုကတော့ဘာမှမသိဘူးဆိုတော့သူတို့ကအတိကျเนาะလိုအပ်တာတွေတစ်ခါတည်းထွက်လာတယ်ဆိုတော့ဒီနေ့ကျွန်တော်တို့တက်တာမှာဝိညာဉ်ရေးရကျွန်တော် survey လုပ်တဲ့အခါမှာလေသင်မလုပ်နိုင်တော့ဘူးလားသင်နားမလည်နိုင်တော့ဘူးသင်မိသားစုဘလို့တိုးတက်အောင်လုပ်ရမလဲမသိတော့သင်ကိုယ်တိုင်ဘလို့လုပ်ရမလဲဒီဆွဲလန်းခြင်းတွေဘလို့ဆွန့်လို့ရမလဲသို့မဟုတ်ဘလို့မျိုးအရှိမဆက်ပြီးတော့သွားရမလဲဘာတွေလိုအပ်တယ်လဲဘာတွေမလိုအပ်ဘူးလဲကိုတော့ကျွန်တော်မသိဘူးစာလံဆရာကဲ့သို့အိုဖျားသခင်အကျွန်ုပ်ကိုစစ်ကြော၍အကျွန်ုပ်၏နှလုံးကိုတိမှတ်တော်မူပါစုံစမ်း၍စိတ်ထင်များကိုလည်းတိမှတ်တော်မူပါဘလောက်တော့အပ်ပလိုက်လဲဆိုစာလံဆရာကကျွန်တော်ဘာတွေတွေးနေတယ်လဲဆိုတာကစကိုတော့စစ်ဆေးပေးပါနော်မလိုတဲ့အရာတွေဖယ်ပေးပါစစ်ကြောစုံစမ်းပေးပါတဲ့သို့သောလမ်းတို့ကျွန်တော်လိုက်သည်မလိုက်သည်ကိုကြည့်ရှု၍ထာဝရလမ်းထဲသို့သွေးဆောင်တော်မူပါဒီအရာလေးကိုဖတ်တိုင်းရခွန်အားရတယ်သူ့ကိုယ်သူအပ်တာကိုတော့ကျွန်တော်စိုးတဲ့လမ်းကိုလိုက်သလားမလိုက်ဘူးလားဆိုတော့ကျွန်တော်ကိုတေချာလေးကြည့်ပေးပါနော်တဲ့လိုက်သည်မလိုက်သည်ကိုကြည့်ရှု၍ထာဝရလမ်းထဲသို့သွေးဆောင်တော်မူပါကျွန်တော်ရဲ့အသက်တာထဲမှာထာဝရလမ်းထဲကိုတော့သွေးဆောင်ပြီးခေါ်ဆောင်သွားပါလို့သူ့ကိုယ်သူအပ်နှံလိုက်တာဒီနေ့နော်သင်အိမ်survey လောက်တာသင်မနိုင်ဘူးဆိုရင် survey company ကိုအပ်လို့ရတယ်လို့ဒီနေ့သင်ရဲ့တက်တာဘလို့တိုးတက်မှမသိတော့ဘလို့ပြန်လဲထူထောင်းမှလည်းမသိတော့ဘလို့မျိုးနော်လှုပ်တင်တာတွေမလှုပ်တင်တာတွေမသိတော့ဘူးဆိုရင်ဒီနေ့သင်ရဲ့အသက်တာသင်ရဲ့အတွေးခေါ်သင်ရဲ့စိတ်နှလုံးအားလုံးကိုတော်ဖျားတဲ့ထဲမှာအပ်လိုက်ပါကိုရောကျွန်တော်ကို survey ဆင်းပေးပါမပြောသင့်တဲ့စကားတွေပြောရမယ့်စကားတွေမတွေးသင့်တာတွေတွေးရမယ့်အရာတွေမစင်စားသင့်တာစဉ်းစားသင့်တာဦးစားပေးရမှာဦးစားမပေးရမှာဝင်တာထားရမယ့်အရာတွေဝင်တာမထားရမယ့်အရာတွေဒီကျွန်တော်တို့ရဲ့အသက်တာထဲမှာကျွန်တော်တို့ရဲ့စဉ်းစားတွေးခေါ်မှုဉာဏ်မလုံလောက်တဲ့အခါမှာဝိညာဉ်တော်ဘုရားကိုကူညီတောင်းလို့ရတယ်ဖခင်လက်ထက်မှာအပ်လို့ရတယ်ဒါကြောင့်ဒီနေ့ဒီနှုတ်ကပတ်တော်လေးကိုကျွန်တော်တို့နှလုံးသားတွေကပြန်လဲတုံ့ပြန်မှုအကောင်းဆုံးခြင်းဖြစ်တယ်ဒီကျွန်တော်နဲ့အတူလိုက်ပြီးတော့အတူတူကဆူတောင်းစေခြင်းတယ်ဒီနေ့သင်တကယ်တိုးတက်ခြင်းသလားသင်မိသားစုတကယ်ထူထောင်ခြင်းပြန်လဲလိုခြင်းသလားသင်ရဲ့လုပ်ငန်းသင်ရဲ့အနာဂတ်တကယ်ပဲပြန်လဲပြီးထူထောင်ခြင်းနဲ့မြင်တွေ့ခြင်းသလားဒါဆိုရင် spiritual survey အရင်စဆင်းရအောင်ဒါမှမတိုင်ခင်မှာဆူတောင်းခြင်းငိုကြွေးခြင်းနဲ့သင်ရဲ့ဖျားပေးထားတဲ့မြို့ရိုးအတွက်ဝင်တာထားရအောင်သင်မိသားစုတွေတယောက်ယောက်ဆုံးရှုံးခြင်းကိုသင်ရဲ့ဆုံးရှုံးခြင်းလို့တကယ်ခံစားပြီးငိုကြွေးကြရအောင်အစာရှောင်ကြရအောင်ဆူတောင်းကြရအောင်ဒီဖျားကစတင်လို့တော့မှာဖြစ်ပါတယ်ဘယ်တော့မှပြန်ပြီးတော့ပြင်ဆင်နိုင်မယ်လို့မထင်ထားတဲ့ယေရုရှလင်မြို့ရိုးကြီးဟာ52ရက်ထဲနဲ့ပြီးသွားတယ်ဒီနေ့အမြန်ဆုံးသင်မိသားစုကိုဘုရားကပြန်လဲပြီးထူထောင်ဖို့လိုအပ်တယ်လိုချင်တယ်ဆိုရင်တော့ဒီနေ့ဆုတောင်းခြင်းနဲ့အနံ့ကြရအောင်တကယ်လို့ထိုကဲ့သို့ဆုတောင်းခြင်းတဲ့သူများရှိတယ်ဆိုရင် comment တွေမှာရေးပေးလို့ရပါတယ်เนาะဒီနေ့ကျွန်တော်တို့ Set Dominic လုပ်သလိုပဲကျွန်တော်တို့เนาะyes သို့မဟုတ်ဆုတောင်းလိုပါတယ်သို့မဟုတ်เนาะ Set Dominic ပြောသူ wine စားသဖြင့်တခုခုသင်္ကေတလေးနဲ့ကျွန်တော်တို့ comment မှာကျွန်တော်ရေးလို့ရပါတယ်ထိုသူများတဲ့ကျွန်တော်ဆုတောင်းပေးခြင်းတယ်ဒီသင်မိသားစုအတွက်သင်အသက်တာအတွက်သင်နာဂတ်အတွက်တကယ်ပဲအလိုအဆုံးကငါဒါရီလုပ်မယ်ဆိုတာထက်အရင်ဆုံး survey အရင်ဆင်းပါเนาะ physically survey လဲဆင်းတဲ့နာဆင်းရမှာဖြစ်တယ်လို့ဒီနေ့ညအတိက spiritual ကျွန်တော် survey ကိုဆင်းဖို့ရန်အတွက်ဖိတ်ခေါ်ခြင်းနဲ့ဆုတောင်းကြရကိုရဖျားယေရှုတင်တယ်
ယနေ့ညကိုရောအတူပါရှိခြင်းနဲ့ယေရှုတင်တယ်ကိုရောကိုယ်တိုင်စကားပြောနေတယ်လို့ကျွန်တော်ယုံကြည်ပါတယ်ဒါကြောင့်ကျွန်တော်မှစပြီးဒီနေ့ညကြားရတဲ့သူရောက်စီတိုင်းတက်တာမှာဒီလဟာထူထောင်သောလပြန်လဲထူထောင်ခြင်းလလို့ပြောထားတဲ့အတိုင်းထူထောင်မဲ့တီဆောက်မဲ့အရာတိုင်းဟာစာပေးရင်ဆင်းရပါတယ်ဒါကြောင့်ဒီနေ့ကျွန်တော်တို့တက်တာစစ်မှန်စွာအောင်မြင်ဖို့စစ်မှန်စွာထူထောင်ခြင်းရှိဖို့အရန်အတွက်ကိုရောဖျားတဲ့မှာကျွန်တော်တို့တက်တာအနံပါတယ်စာလန်ဆရာကဲတို့ကျွန်တော်တို့ရဲ့စိတ်နှလုံးအတွေးခေါ်အကြံစီတွေနှလုံးသားတွေအားလုံးကိုရောထဲမှာထည့်ပါတယ်ကိုရောကျွန်တော်တို့ကိုကြည့်ရှုပေးပါသို့သောလမ်းကိုလိုက်သလားမလိုက်ဘူးလားဆိုတော့ကိုရောကျွန်တော်တို့ကိုကြည့်ရှုပေးပြီးတော့ပါထာဝရလမ်းတဲ့ကိုသွေးဆောင်တော်မူပါဒီနေ့ comment တွေမှာဆူတောင်းခံဖို့ရန်အတွက်သူတို့ရဲ့ဝိညာဉ်ရေးရာစာပေးဆင်းဖို့ရန်အတွက်တောင်းတနေတော်သူများကိုရောမြင်ပြီးဖြစ်တဲ့ယေရှုတင်တယ်ယေရှုတာမနဲ့ကောင်းကြီးပေးတယ်သူတို့ရဲ့မိသားစုသူတို့အသက်တာသူတို့ရဲ့အနာဂတ်သူတို့လုပ်ငန်းဆောင်တာတစ်ခုချင်းစီတိုင်းအတွက် spiritual survey ကိုဆူတောင်းခြင်းနဲ့အစာရှောင်ခြင်းနဲ့ကိုရောပြမျက်နှာရှာခြင်းအဖြစ်နေရမိကဲ့သို့မြို့ရိုးတွေကိုအသေးစိတ်လိုက်ကြည့်ခြင်းအဖြစ်ဘယ်နေရာကပေါက်နေတယ်ဘယ်နေရာကမီးလောင်နေတယ်ဘယ်နေရာကတကားမရှိဘူးဘယ်နေရာကမြင်းလန်းမရှိဘူးစသဖြင့်တည်တင်တာတွေမရှိတာတွေရှိတာတွေအကုန်လုံးဝိညာဉ်တော်ဘုရားကဖော်ထုတ်ပြီးတော့မှထိုအရာတွေကိုအမြန်ဆုံးပြုပြင်နိုင်ပြီးတော့ဒီလောက်ကြီးမားတဲ့မြို့ရိုးကြီးကို52ရက်နဲ့တမိုင်းတွင်လောက်အောင်ပြန်လဲပြီးတော့တီထောင်နိုင်တဲ့ကဲ့သို့သူတို့မိသားစုပြိုပြက်ခဲ့တဲ့မြို့ရိုးတွေဒီဟာကတော့နှစ်ပေါင်းအများကြီးအချိန်ယူရမယ်လို့ထင်ထားတဲ့အရာတွေရက်ပိုင်းအတွင်းမှာလပိုင်းအတွင်းမှာပြန်လဲပြီးထူထောင်ဖို့ယေရှုနာမနဲ့ကောင်းကြီးပေးပါတယ်ဝိညာဉ်တော်ဖျားမဆာလဲခွန်အားပေးပါဉာဏ်ပညာပေးပါကိုရောဖျားရဲ့နှုတ်ကပတ်တော်ကကျွန်တော်တို့အကောင်းဆုံးသောစံချိန်စံနှုန်းဖြစ်တဲ့အတွက်ကိုရောဖျားနှုတ်ကပတ်တော်ပဲစကားပြောပါသူတို့အိမ်နေတဲ့အချိန်မှာယူပါအားဖြင့်စကားပြောပါနှုတ်ကပတ်တော်ခံယူတဲ့အချိန်မှာကိုရောစကားပြောပါကျွန်တော်တို့တက်တာမှာလူများတွေကလာပြောတာထက်ကိုယ့်ရဲ့တက်တာထဲမှာဝိညာဉ်တော်ဖျားအားဖြင့်ကျွန်တော်တို့စာပေးဆင်းပြီးတော့မှမြန်ဆုံးတိုးတက်နိုင်သောသူများဖြစ်ဖို့ကိုရောမဆာတော်မူပါယေရှုတင်တယ်ယနေ့ညကိုရောခိုင်းစေသောအမှုကိုပြုပြီးဖြစ်ပါတယ်ကိုရောစေလွတ်ခိုင်းသောနှုတ်ကပတ်တော်ကိုစေလွတ်ပြီးတဲ့အခါမှာကိုရောနှုတ်ကပတ်တော်ကကိုရောခိုင်းစေသောအမှုကိုစတင်လှုပ်ဆောင်နေဖြစ်တဲ့ယေရှုတင်တယ်အားလုံးရဲ့နှလုံးသားမှာကောင်းသောမြေမှာကြာသောမျိုးစေ့ကဲ့သို့အမြင့်ဆွဲအပင်ပေါက်အသီးသီးပြီးတော့မြောက်များစွာသောတက်တေခံချက်တွေပြန်လဲပြီးတော့မြင်တွေ့ကြားမှာဖြစ်တဲ့ယေရှုတော်ချီးမွမ်းတဲ့ဘုန်းကြီးချင်းကိုပြည့်အားလုံးကိုရောကိုသာပေးအပ်လျက်ယေရှုတော်ပေါင်းချီးမွမ်းလက်ယေရှုနာမနဲ့ဆုတောင်းကြပါ၏အာမင်အာမင်ယေရှုတင်တဲ့ယနေ့ညနှုတ်ကပတ်တော်အပြင်အရောက်စီတိုင်းကောင်းကြီးဖြစ်မယ်လို့မျှော်လင့်ပါတယ်ကျွန်တော်လည်းပါဝင်ရတဲ့အတွက်အထူးပဲယေရှုတင်တဲ့ဆရာကင်းတို့ဆရာမညိုမီတို့မိသားစုမှာစ၍အသင်းတော်မှာရှိတဲ့သူအရောက်စီတိုင်းကိုလည်းတတိယဆုတောင်းပေးပါတယ်အားလုံးပေါ်ဘုရားသခင်ကောင်းကြီးပေးပါစေ